ဒီပါဆိုင်တော့ကျွန်တော်တို့ရင်ထဲမှာတော့အာနာသိမ်းပြီးတဲ့အချိန်မှာကျွန်တော်တို့ကတော့တော်လန်ပဲပေါ့တနည်းနည်းဖြစ်ကျွန်တော်တို့ကတော့အဲကျွန်တော်တို့ဒီသားမှာကျွန်တော်မျိုးတက်ပြီးဆန္ဒမပြနိုင်ဘူးကျွန်တော်တို့ကမလုံနိုင်မတော်လန်နိုင်ဘူးဆိုပေမဲ့လည်းကျွန်တော်တို့တန်းနိုင်တဲ့တစ်ဖက်တနည်းတထောင်အနေမှာကူညီမယ်ဆိုတဲ့စိတ်ဓာတ်နဲ့ပေါ့အဲ့လိုမျိုးပုံစံမျိုးဖြစ်လာ ကျွန်တော်တို့စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အဓိကရတာကလူထုရဲ့စာနာနားလည်ထောက်ခံမှုเนาะတုံလိုင်းရဲ့အပေါ်မှာပို့ပြီးသဘောပေါက်လာတယ်ခဏကျွန်တော်ပြောသလိုဟိုကျွန်တော်တို့လူမျိုးတွေကျွန်တော်လူငယ်တွေအဲ့လိုမြို့ထဲမှာရှိနေတဲ့လူတွေပညာတတ်တယ်လို့တစုံတရာပြောလို့ရတယ်လို့တတ်ထည်အများကြီးပြန်ဝင်လာတယ်အဲတုံလိုင်းလုပ်ငန်းတွေလာပြီးတော့ပူပေါင်းလက်ထမ်းဆောင်တယ်ဒါတွေ
ကျွန်တော်တို့သူတို့ကိုစားနေရေးခါတွေထောက်ပံ့ပေးတယ်အဲတချို့တက်နိုင်တဲ့ပစ္စည်းတွေကျွန်တော်တို့ကူညီထောက်ပံ့ပေးတယ်သူတို့ဟိုအဲ့လိုပစ္စည်းတွေသူတို့ရဲ့ဘတ်ဂျက်တွေရှာလို့ရတယ်ဆိုရင်ဟိုဝယ်လို့ရနိုင်မယ့်နေရာကျွန်တော်ကူညီပေးတာမျိုးတွေတော့ရှိပါတယ်ဆိုတော့ Hey. Hello, my heart.